Assalamualaikum, dimana sih bicara yang bikinnya alamku happy mata sih lo, wana kau Yusuf ni lo konsep tentang dua sih. Kuna kau ada ji so cici akan so apila sih ni dua. Kau push kau tommy, kau jenis le, salah satu kelingnya alam cuma yang sih mah, bikinnya kau komputer dikcina ni dua, komputer presentationnya belum tua cara. Ayah bayar biasa yang kita ni, di luar ni cumi ni mah, turun ni tu dua, cuma lembe, mikir ni ye, ni dah, ko ko biasa dekat punya, kui beli, payah kiri ye, ni dah luar ni, siapa tunggu, tunggu jenis ni si bajar, cuma yang sumber jangan si, cuma biasa ni mian ye, mikir, mian ye ni dah luar, kui hati dia ni kama. Cuma ni ni dua dalam ni si macam bare, dia jah dia isom cuma pihal ni mampu baru, di dua ni cuma bukan lebih baru, betul mahu zoom kita jangan bare si. Mikir mikir lebih bare, mikir sudah buah, pakai ni, amuzan ni, layak si ni ni, amuzan ni lebih gombe, kaya terkini, tidak tidak ni, jisur tetap sejauh. มาสูงเดียวจ้างมีไปเลยปัจจุบันสูงนี้เนี่ยแต่มาจ้างสามีมาไปเลยมีเขียนจีเดียวมีจ้างมีจังหวะกงบิวแต่จีขันลงไปเลยที่มีเขียนจีเนี่ยจ้างหาจังหวะรู้โอ้ยเสียงจ้างจีปลีกว่าเลยอะจ้างมีจ้างนายว่าพี่ออกมานาการีดอมว่ายันฉันเพื่อเราเด็กที่จังหวะรู้เนี่ยได้จ้างมีอะไรมีเขียนจีเนี่ยจ้างมีอะไรไปเลยจังหวะรู้ดูดารีที่เจ อันนี้เรื่องที่เจ้าเขาจะมาดูน้ำมันทองที่เด็ดเช่นน้ำมันทองในโลกเช่นนี้จะมาดูอันเดียวกันมาจงชีจงนายมาคิดไปได้จังหวะนี้ที่มีเขียนจีเย่พยายามจะเขียนสกาวูน้าคันเช่นจังเลยปัตตานีที่เป็นนี้จะมาดูอันเดียวกันของอาเกียนยูกู จะมาดูเอ็ดเด็ดกันของอาเกียนยูกูจะมากินเสมาเข้าไปเลยสิที่นี่ยังไงมีเข่งอะไรจะมาดูกูโลกามาเดชินเซอพี่ปิยาการีลุ่มยาวผุแกที่ไปเช่นตะเคียนยิ่งชุกขึ้นดอกกูโลกาดูดาพี่วิพากษ์เป็นเทเรเมโดมารีเอจะเอาอย่างนี้เข้าไปเลยตะเคียนยิ่งชุกเอ็ดเด็ดดอกสีมุกยันเลยที่ตาจีเมสุยเมโดมารีฮะอิมเมจันยิ่งจีเออคันคันดากาลีปาวิเนสุระจะมาดูอารมณ์ที่ชิ เมโดมารีจะมาดีกับแต่ตีขันเชิงอะไรเมโดมารีเนี่ยพยายามตะเคียนสกาวูจุ่มเนี่ยนาคันไม่ชอบเด็กแต่ตาเนี่ยจะมาดูดูตาลีอารมณ์กูสั่งนุ่มนาเก่าแก่เคนสั่งยามมีเคนจีเกียวพี่จะมาดีกันดีมาอารมณ์เนี่ยดูดูแบบแก่เนี่ยคงอายุกูยังเข้าไปเลยใช่เมโดมารีเนี่ยแต่ตาแต่ตาดูจีเมสุย ตุยเอ็ดเด็ดตาฮะอยู่สิบวันที่เป็นเมย์พยายามตะเคียนสกาวูไม่ได้ตุยสาวนี้กูจะรีดออกไปเลยค่ะมาตัวหาพยายามตะเคียนสกาวูน่าขันพี่ออกมาไล่ชอบเด็กแต่ตอนนี้จะมาดูจุดเด่นของเกจิ้งกูคริโตกูดูดาพี่วิพากษ์กูยังด้วยมีเขียนเดียวเหตุการณ์มีเขียนเดียวเหตุการณ์เยอะแยะกูไม่จีตุขันเขียนเราจะมาดูดีเสียอะไรที่เจ้าอย่างรีกูเชิงกูการคุย อาการจิตจิตอันนี้เนี่ยเสียชอบกันเลยเนี่ยเสียชิมาพอแก่ทวารีจะมาตกลงกูพักยาชิมาเลยงานเราลงตัวค่ะพอดีเลี้ยงปีน่าสเตรนยูไนท์ดาวเวย์ยูกาโยต้ามิชิโดตุเน่เขียนยาสาวนี้อยู่ไม่ใช่เป็นดีตัวตุดตุมีกันยาสิตุพยายามตะเคียนดีก้าวกิจมันก้าวดีแล้วดูสิตุดตรงนี้ทอดตุดตุมีกันยากะมารีอันนี้ชีกก้าวกิจมันดียาวลายดีจีสโลกู ข้าวราชการที่เต็มไปด้วยชีวิตที่มีอดุชีวิตที่มีไม่ว่าจะการเทียบเนื้อสัตว์มิงลาชีวิตเดียวสุดที่มารีที่ทุสกัดทุจริตสิ่งนั้นลงในมือชีวิตอีนุเสจิงาเป็นตัวนุเสจิงที่เล็กนิดหนึ่งด้วยตัวสิจิเป็นนี้ก้าวกิจมันก็เลยมารีจะยืนชิมชีวิตที่มีพยายามตะเคียนเชิดหน่อยเนี่ยนายา ที่นี่ประเทศไทยส่วนใหญ่ตายยากจากความเหนื่อยนี้ทว่าดูเคสอันนี้เข้มแข็งนี้ทว่าดีกว่าจีนตัวตัว
ချင်းကိုခံရလိမ့်မည်။သူအမဒါဝိဒ်ဂျာစပလီကိုထာဝရဘုရားသခင်သည်သူ့အောင်ပေးတော်မူမည်။ထို့သူသည်လည်းယာကုပ်အမျိုးနွယ်ကိုအစင်မပြတ်ဥဆုံးလိမ့်မည်။သူ၏နိုင်ငံသည်လည်းဆုံးချင်းမရှိရဟုပြောဆို၏။မာရိကလည်းယေမှုအရာကြီးအဘယ်သို့ဖြစ်လိမ့်မည်။အကျွန်ုပ်ဒီယောက်ျားနှင့်မဆက်ဆံပါဟုကောင်းကင်တမန်ကပြောဆို၏။ကောင်းကင်တမန်ကလည်းသရှင်တော်ဝိညာဉ်တော်သည်သင်၏အပေါ်မှာတက်ရောက်တော်မူ၍အမြင့်ဆုံးသောဖျား၏တကုအာနုဘော်တော်သည်သင်ကိုကြွားမူလိမ့်မည်။ထိုအကြောင်းကြောင့်ထိုသရှင်တော်သားသည်လည်းဖျားသခင်၏သားတော်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံရလိမ့်မည်။ထိုမှတပါအမြုံမှမူ၍ခေါ်ဝေါ်သောသင်၏အဆွေမျိုးအေလိရှ်ပက်သည်ပရိသတ်ဤဆွေရည်ယခု6လအဝေးရှိပြီဖယားသခင်တတ်နိုင်သောမမှုသောအမှုမရှိဟုပြောဆိုရင်မာရိကအကျွန်ုပ်သည်ထာဝရဘုရား၏ကျုံမဖြစ်ပါ၏ကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှကောင်းကင်တမန်သည်မာရိထံမှသက်တော်လေ၏မာရိကအကျွန်ုပ်သည်ထာဝရဘုရား၏ကျုံမဖြစ်ပါ၏ကိုယ်တော်ဤစကားတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှာတဲ့အဲ့ဒီနေ့အဲ့ဒီအချိန်အဲ့ဒီစက္ကန့်တည်းမှာမေရောမာရီဟာဘုရားသခင်ရဲ့စကားကိုနားထောင်ပြီးတော့မှလိုက်လျှောက်ခဲ့တဲ့အတွက်ဒီကနေ့ကျွန်မတို့လူသားအလုံးအပြစ်တရားမှလွတ်မြောက်ဖို့သခင်ယေရှုဟာလူသားအဖြစ်လောကကိုစင်တဲ့နိုင်ငံခဲ့ခြင်းဖြစ်ပါလေဒီရာဟာကျမတို့အတွက်အကောင်းဆုံးသောပုံသက်တည်းကောင်းကြီးတစ်ခုဖြစ်တယ်လို့ကျမပြောကြားလိုပါတယ်ရှင်။ဒီကနေ့ကျမတို့တွေမေတော်မာရီရဲ့အတ္တနဲ့ကျမတို့ရဲ့အတ္တကိုပြန်လည်ပြီးတော့မှနိုင်ရှင်ကြည့်ကြမယ်ဆိုရင်အထူးသဖြင့်ကျမကိုယ်တိုင်လည်းကျမပြန်ပြီးတော့မှနိုင်ရှင်ကြည့်ပါလေ။တကယ်လို့များဖျားသခင်ကမေတော်မာရီကိုခိုင်းစေတယ်လို့မျိုးကျမကိုများခိုင်းစေလာခဲ့မယ်ဆိုရင်ကျမဟာမေတော်မာရီလိုမျိုးဖယားသခင်ရဲ့စကားကိုအကျွင့်မဲ့ယုံကြည်ပြီးတော့မှစိုးရိမ်ခြင်းမရှိကြောက်ရွံ့ခြင်းမရှိရှိတ်ရွံ့ခြင်းမရှိဖိတ်လန့်ခြင်းမရှိကျမငါခံလိုက်ရှောင်နိုင်ပါမလားလို့ကျမကိုကျမပြန်လည်ပြီးတော့မေးခွန်းထုတ်ပြီးပါတယ်ဒီလိုပဲဒီကနေ့ဒီမှာရှိတဲ့မိခင်ကြီးများမိခင်ငယ်များမိခင်လောင်းများနဲ့အတူယုံကြည်သူသားသမီးညီကုံပေါင်းတမန်များအားလုံးလည်းဒီကနေ့မှာကျမတို့ရဲ့အတ္တကဖျားသခင်ရဲ့စကားကိုရောဖတ်ဖျားရဲ့လွတ်တော်ထွက်ပြည့်ညတ်တဲ့စကားတွေကိုကျမတို့တွေတကယ်ပဲနှလုံးသားနဲ့ယုံကြည်ပြီးဒီယုံကြည်ခြင်းနဲ့နာခံလိုက်ရှောင်နေကြပါရဲ့လားလို့ကျမတို့အသက်တာကိုကျမတို့ပြန်လည်ပြီးစင်ချင်ကြရအောင်လို့ကျမခေါ်အားပေးခြင်းလိုပါတယ်ရှင်ပြီးခဲ့တဲ့နောက်ကြာလေးကမေရီလန်ဟုတ်ဆဲပြီးမှကျမဥက္ကန်နဲ့ဒီစကားပြောဖြစ်ခဲ့ကြပါတယ်အဲ့ဒီအကြောင်းလေးကိုကျမအနေနဲ့ပြန်ပြီးတက်တည်ခံနေပါလေ။ဥက္ကနာပြောရဲ၊ "तू ကရင့်ကျက်လာတဲ့ယုံကြည်သူတယောက်ရဲ့အသက်တာမှာ"တဲ့။အရင်တော့က "तू လားတွေကိုခိုလိုဒီလိုတွေပြောနေတာတဲ့။အခုလက်ရှိမှာကျွန်တော်တို့ကျွန်တော်ပြန်လည်စင်ချင်ကြည့်ပါလေ"တဲ့။ဒီလိုစင်ချင်ကြည့်တဲ့အခါမှာကျွန်တော်ရဲ့အသက်တာမှာတကယ်ပဲလိုအပ်ချက်တွေနဲ့ပြည့်နေတဲ့အကြောင်း။ဘုရားသခင်ရဲ့စကားကိုကျွန်တော်တကယ်ပဲအကျွင့်မဲ့ယုံကြည်ပြီးမလောက်ရှောက်နိုင်ခဲ့တဲ့အတွက်ကျွန်တော်ကိုကျွန်တော်ကြံကြည့်နေအောင်ကျွန်တော်ယုံကြည်ပါတယ်တဲ့ဥက္ကာတက်တဲ့ခံတိုင်းကျွန်မဂရုစိုက်ပြီးကျွန်မနားထောင်ကြည့်ကြည့်ပါလေဥက္ကာဟာသူတက်တဲ့ခံတဲ့ခံမှာသူဘဝမှာဖြစ်နေတဲ့သူနှလုံးသားမှာဖြစ်နေတဲ့အရှိကိုရှိတိုင်းသူမရှက်မကြောက်တက်တဲ့ခံတတ်တဲ့ဖြစ်တယ်လို့ကျွန်မယုံကြည်တယ်အဲ့ဒီနေ့ဒုက္ခနဲ့အချိန်တိုလေးတွင်းမှာသူ့ရဲ့တက်တဲ့ခန္ဓာကိုကျွန်မကြားရတယ်ပြီးတော့ဒုက္ခကဆက်ပြီးပြောပါတယ်ဖျားရှင်ပေးခဲ့တဲ့ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့နောက်မှာတဲ့ဒီဖျားသခင်ရဲ့စကားကိုနားခံလိုက်ရှောက်ခြင်းနဲ့အသက်တာနဲ့အသက်ရှင်ဖို့ဒီနှလုံးသားလေးရှိဖို့ကအရေးကြီးဆုံးဖြစ်တယ်ဆိုပြီးတော့လည်းဆက်လက်ပြီးပြောပါတယ်ဒီချင်းတို့လေးတွင်မှာဥက္ကဋ္ဌကျမပြောဖြစ်တဲ့ဥက္ကဋ္ဌတက်တဲ့ခံချက်တွေဟာကျမရဲ့ဘဝမှာထပ်တူထပ်များခံစားခဲ့မှုရဲ့အကြောင်းအရာတွေပဲဖြစ်တဲ့အတွက်ကျမရဲ့တက်တာမှာတကယ်ပဲအစ်စ်တခံခေါ်အား
ဖြစ်စေခဲ့တာလို့ဒီမှာရှိတဲ့မိဘညီကောင်မမတွေအတွက်လည်းခွန်အားဖြစ်စေဖို့ကျွန်မပြန်လည်ဝင်ကားရခြင်းဖြစ်ပါရဲ့ဒီဘလောကကြီးမှာဖျားသခင်ရဲ့လက်တော်နဲ့လွတ်တဲ့အရာဘယ်နည်းအောင်မှမရှိပါဘူးကျွန်မတို့ရဲ့စပင်းစာချင်းရဲ့ပင်ချင်းကိုတော့မှရေတွက်နိုင်တယ်ဗျာကျွန်မတို့ရဲ့အတ္တဘဝမှာဘဝကိုအစနဲ့အဆုံးကိုစီရင်ပိုင်ခွင့်ရှိတယ်ဗျာဒီဖျားဟာကျွန်မတို့ကိုဖတ်စင်းတဲ့အချိန်ကစလို့ကျွန်မတို့ကိုလွတ်လပ်စွာပေးထားတဲ့အခွင့်တစ်ခုရှိပါတယ်အဲ့ဒီကြောင့်ကျမတို့ရဲ့နှလုံးသားပဲဖြစ်ပါလေ။ဒီကျမတို့ကိုလွတ်လပ်စွာပေးထားတဲ့ဖွင့်ထားပြီးတဲ့ဒီနှလုံးသားကိုပဲခရီးသည်ခင်ကစစ်ကြောမှဖြစ်ပါလေ။ဒီကျမတို့ဒီစစ်ကြောချင်းမှာကျမတို့ဟာကိုလိုဖျားကိုကျမတို့ရဲ့တိတ်တိတ်ပိုင်ရှင်ဖြစ်ယုံကြည်ခြင်းမယုံကြည်ခြင်းကိုယ်တော်ဖရဲစကားကိုနှုတ်ကပတော်တွေကိုကျမတို့နာခံလိုက်လျှောက်ချင်ချင်းလိုက်မလျှောက်ချင်ချင်အလုံးမှာကျမတို့ရဲ့ရွေးချယ်မှုဖြစ်ကိုတော်ဖရကပေးခဲ့တာပဲဟုတ်ပါလားရှင်ယုံကြည်သူဖြစ်ခိုင်ထားကြတဲ့ကျမတို့တွေကိုတော်ကိုပြည့်တည်ပိုင်ရှင်ဖြစ်ကျမတို့လက်ခံထားပြီးတဲ့အချိန်မှာဖျားသခင်ရဲ့တာသမီတွေဖြစ်ကျမတို့ခံယူထားကြပြီနဲ့လေကျမတို့ရဲ့အားနည်းတဲ့လူသားဖြစ်တဲ့အတွက်အားနည်းချက်ကိုစီရှိကြပါလေဒီအားနည်းချက်တွေကိုအားသာချက်ဖြစ်အောင်ပြုပြင်ပေးနိုင်တာဖျားသခင်တပါးလေးဖြစ်ပါလေဒါကြောင့်ကိုရောယေရှုအားဖြင့်ကယ်တင်ရှင်ဆုကျေးဇူးရရှိပြီးရဲ့ကျမတို့ဟာကိုရောကိုချစ်တဲ့စိတ်နဲ့ကိုယ်တော်ပြောခဲ့တဲ့တွင်စီပေးခဲ့တဲ့နှုတ်ကပတ်တမန်ဘုရားကိုနာခံလိုက်လျှောက်ချင်တဲ့နှလုံးသားလေးရှိဖို့ရတဲ့ကျမတို့ဖက်ကကိုရောတိုးဝင်စကားပြီးဆုတောင်းခွန်အားရယူမယ်ဆိုရင်ကျမတို့ရဲ့အတ္တကိုကိုရောဖခင်ကသူ့ရဲ့အလိုတော်အတိုင်းပြုပြင်ပြောင်းလဲပေးတော့မှာဖြစ်တယ်လို့ကျမယုံကြည်ပါတယ်ရှင်။ဒါကြောင့်ဘုရားသခင်ရဲ့စကားကိုကျမတို့နားမထောင်ဖြစ်တဲ့အချိန်ကျမတို့စာကြည့်စိတ်လိုနဲ့ဖျားသခင်ရဲ့စကားတော်ဟာတခတ်ထဲမဖြစ်လို့ကျမတို့နားမထောင်ချင်တဲ့အချိန်အခါတွေများကျမတို့အစ်တက်တော်မှာရှိလာခဲ့မယ်ဆိုပါခဲ့ရင်ကျမတို့ရဲ့စံပြမိခင်ကြီးဖြစ်တဲ့မေတော်မာရီရဲ့အသက်တာဖျားသခင်ရဲ့စကားကိုအကျွင်းမဲ့ယုံကြည်ခြင်းနဲ့ငါခံလိုက်လျှောက်ခဲ့တဲ့အသက်တာကိုကျမတို့ပြန်လည်တရားစီချင်ပြီးတော့မှကိုရောဖခင်ရဲ့ရှိတော်ဘက်ကိုအတူတူပြီးကြပါကြရအောင်လို့ကျမခွန်အားပေးလိုပါတယ်ရှင်ဒုတိယအနေနဲ့ကတော့ကျမတို့ဖျားသခင်ပေးထားတဲ့အခုလက်ရှိဘဝလေးအတွက်ကျမသက်သေခံလိုပါတယ်ဒီကနေ့ကျမဟာဂျေဇုရောတက်တဲ့ကြောင့်မိမိတို့ချာတင်ရဲ့တမိတယောက်ဖြစ်ဖန်ဆင်းခြင်းခံရတဲ့အတွက်ဖျားသခင်ကိုအထူးဂျေဇုတင်ပါတယ်ဂျေဇုရောကြောင့်ဒါမိခင်တယောက်ရဲ့တမိဖြစ်ရတဲ့ဘဝကိုကျမရရှိတယ်လို့အားမယောင်ရဲ့မိခင်ဖြစ်ရတဲ့ဘဝမှာခံစားမှုတစ်ခုလုံးနဲ့ကျမရဲ့ဘဝကိုဖျားသခင်ပေးခဲ့တဲ့ကျမရဲ့ဘဝအတ္တတာပဲကျမကြည်စီရောကိုချီးမွမ်းပါရစေ။လူတိုင်းဟာဘဝတစ်မျိုးစီနဲ့ဖျားရှင်ရဲ့အကြံစီတော်အောက်မှာအသက်ရှင်ရကြတာချင်းချင်းဖြစ်ပါလေ။ကျမရဲ့အတ္တတာကတော့မိခင်တယောက်ရဲ့ခံစားချက်ရောသားသမီးတယောက်ရဲ့ခံစားချက်အနေနဲ့ပါကျမရဲ့ဘဝမှာလူအပ်တယ်လို့ခရီးသခင်ကဖန်ဆင်းတဲ့အတွက်ဒီဖန်ဆင်းခြင်းအတွက်ကျမကြည်စီတော်ကိုချီးမွမ်းပါရစေ။ခရီးသခင်ဖန်ဆင်းထားတာလူသားမျိုးစားနှစ်ခုပဲရှိပါရဲ့။တစ်ခုကယောက်ျားဖြစ်ပြီးတစ်ခုကမိန်းမဖြစ်တယ်။ကျမကတော့ခရီးသခင်ကလူသားမိန်းမအဖြစ်နဲ့ကျမမိမိရဲ့ဘဝပိုင်းတွင်မှာထည့်သွင်းပြီးဖန်ဆင်းခဲ့ပါလေ။ဒီမှာရှိတဲ့ဒီကောင်မလေးလူသားတိုင်းမှာမိခင်ဆိုတာရှိကြတယ်ကျမပါဝင်ဒီမှာရှိတဲ့ဒီကောင်မတွေမိမိတို့ရဲ့မိခင်တွေအကြောင်းဂုဏ်ပြုတတ်တယ်ခံဖို့အခွင့်ပေးမယ်ဆိုရင်လူတိုင်းစီမှာပြောစရာတွေပြောမကုန်အောင်အများကြီးရှိမယ်လို့ကျမယုံကြည်ပါတယ်
စဉ်းစားလိုက်တယ်ဆိုတော့ဇာတိစိတ်နဲ့ကျမစဉ်းစားလိုက်တာကပြင်ဆင်ရမယ့်အချိန်လာပြီဖြစ်ပါတယ်။တောက်ကြည်ညအိန္ဒိယရမယ့်အချိန်ကျမစိတ်ထဲမှာဆက်တလတ်လို့တွေ့လိုက်တယ်။အိန္ဒိယရမယ့်အချိန်ကျမအိမ်ရောက်မယ့်အချိန်စကင်းလေးမှာကျမလုပ်ရမယ့်အလုပ်တွေအမျိုးသမီးစီဝေးသွားရမယ့်ခီးစဉ်တွေအကုန်လုံးကိုကျမချက်ချင်းပဲတွက်ချက်လိုက်တဲ့အချိန်မှာကျမအတွက်ပြင်ဆင်ဖို့ရန်အချိန်ကအင်တာနက်နဲ့ပတ်သွားတဲ့အတွက်ကျမကစာပြစ်စိတ်နဲ့ချက်ချင်းပဲရလို့ကျမလက်မခံနိုင်ဘူးလို့ကျမမြင်မိမလို့ဖြစ်သွားတဲ့တစ်ချိန်ခင်းမှာလေကျမရဲ့အတွင်းနှလုံးသားထဲမှာလုံဆုံးမှုတစ်ခုကဒါဟာဘုရားသခင်မင်းကိုပေးတဲ့အချိန်ဖြစ်တယ်မင်းကိုပေးတဲ့အခွင့်ဖြစ်တယ်လို့ကျမချက်ချင်းသိလိုက်ရတဲ့အခါမှာဆရာကဆရာကျမကိုဆုတောင်းပေးပါလို့ဆိုပြီးတော့မှကျမလက်ခံလာခဲ့ပါတယ်အင်းပြလာတဲ့အချိန်အမှရောအင်ရောက်ပြီးတဲ့အချိန်မှာကျမတေချာပြန်စဉ်းစားကြည့်ရတဲ့အခါမှာကျမရဲ့ဘဝမှာကျမရဲ့ဘဝမှာတက်တည်ခံဖြစ်တဲ့အချိန်မကြာခဏမဟုတ်တော့မှရောက်ခိုင်းရခါရှိခဲ့ပါတယ်။ဒါပေမဲ့ကျမမိမိနဲ့ပတ်သက်ပြီးတော့မှဂုဏ်ပြုစကားတက်တည်ခံတဲ့စကားကျမဘဝမှာတစ်ခါမှမမကျော်ကြည့်ခဲ့ဘူးလူတွေရှိမှာကျမမိမိကိုကျေးဇူးတင်တော့ကျမတချိန်တစ်ခါမှတက်ပြီးမခံခဲ့ဘူးဆိုတော့ကျမတရားရဲ့ခမဖျားသခင်ကြီးစီပြီးဒီချိန်မှာဒီဘက်ကျမတပည့်ဝင်ကျေးဇူးအပ်ကိုချီးမွမ်းကိုရဖြစ်တော့ကျမမိမိနဲ့ပတ်သက်ပြီးတော့မှချီးမွမ်းကုန်ပြီကိုအများကြီးရှိပါတယ်ဒါပေမဲ့ဒီကနေ့မှာတော့တစိမ့်တစ်ပိုင်းတော့ပဲကျမကုန်ပြီတက်တည်ခံပါတယ်ကျမမိမိဟာကချင်လူမျိုးရေစတဲ့ကမရမ်းမျိုးဖြစ်ပါလေကချင်မျိုးတွေထဲမှာမရမ်းမျိုးတူတွေမှာအင်မတန်မှထွက်မြက်တဲ့လူစားစုရှိပါလေတကယ်ပဲအဲ့ဒီစားစုနဲ့အညီမိမိဟာအင်မတန်ထွက်မြက်တဲ့သူစီကန်းကြီးတဲ့သူတာသမီတွေရဲ့ဘဝရှိရတဲ့တကယ်ပဲအညောမျိုးရှိတဲ့သူဖြစ်ပါလေရှင်ဒီကနေ့ကျမI'm sorry.
ောင်းဆုံးအမွေတွေထဲကအမွေတစ်ခုကြောင်းကျွန်မတက်စီခံလို့ပါတယ်။အဲ့ဒါကတော့ဆေးဘုတ်တစ်ခုကိုတစ္ဆာရှိစွာထဲဝင်တက်ဖွေးဖြစ်ပါလေ။ကျွန်မတို့တွေအရင်ရောက်လာတဲ့အချိန်ငွေကြေးရှာဖွေ30တက်လာတဲ့အချိန်ရောက်လာတဲ့အခါမှာမိမိကအေးတဲ့ဆေးဘုတ်တစ်ခုကိုထည့်တက်ဖို့တုန်ကျဆုံးမပါလေ။ကျွန်မမှတ်မိပါတယ်။တောင်ချင်းအိမ်ကလည်းကသူ့ကိုတိုင်ကိုကလည်းသူ့လို့အားနေပဲရတဲ့လူတွေဖြစ်ဖြစ်သူ့ကိုမဟုတ်ဖို့ပဲကိုသူများပေးတဲ့လူပဲဖြစ်ဖြစ်သူအမြဲတမ်းအိတ်ကလေးနှစ်ခုသူလောက်ထားတယ်ကျွန်မအိတ်တစ်လုံးဟာဆေးဘုတ်တစ်ခုအလူငွေသူရရှိတဲ့ငွေတွေပထမဆုံးရလာပြီဆိုရင်အရင်ဆုံးသူဆေးဘုတ်တစ်ခုကိုဆုတောင်းပြီးသူအဲ့ဒီအိတ်ကိုထဲမှသူထည့်နောက်ထပ်တဲ့အိတ်ကိုပြင်ဆင်ထားတယ်အဲ့ဒီအိတ်ကတော့အခုတော့ဆောင်းလေးကိုရှုတန်းချင်တဲ့အချိန်မှာအဲ့ဒီချိန်မျိုးရှုတန်းနိုင်အောင်ဆိုပြီးတော့မှသူတက်တက်ထည့်ထားတဲ့အိတ်လေးတစ်လုံးရှိပါတယ်။မိမိကပြောတဲ့ကျမဆေးဘုတ်တစ်ခုကိုတစ်ခုကိုအမြဲတမ်းသစ္စာရှိရှိထည့်ရမယ်တဲ့။ပြီးလို့ရှိရင်ဆရာကြီးဆရာမကြီးကိုအခုတော့ဆောင်းနေ။ရှုချင်တန်းချင်တဲ့အချိန်မှာကိုယ့်ရဲ့ဝိငွေကိုယ့်ရဲ့ဝိကြီးကိုဘာမှစစ်စစ်ထောက်ရှုစဉ်းစားနေစရာမလိုပဲအချိန်မရွေးကိုစန္ဒရှိတယ်လို့ထည့်ဝင်နိုင်အဲ့တလုံးလေးမိမိတသက်ပြင်ဆင်ထားသလိုကျမကိုအဲ့ဒီလိုမိမိကနားပြထားခဲ့ပါလေ။အဲ့ဒီလိုမျိုးဆေးဘုတ်တစ်ခုကိုတစ္ဆာရှိရှိထဲဝင်တတ်ဖို့လာကြခဲ့တဲ့မိမိကြောင့်ကကျမရဲ့အတ္တမှာလေကျမရဲ့အိမ်ထောင်မှာကျမရဲ့မိသားစုမှာဆေးဘုတ်တစ်ခုလူဝေးကိုကျမတစ္ဆာရှိရှိထဲလာတဲ့အခါမှာဖျားခင်ပေးတဲ့ဆေးဆောင်မကရဲ့ကောင်းချီးမိကြပါလေ။ကျမရဲ့အတ္တမှာလက်ရှိခန္ဓာပြရတာကျွန်မမိမိရဲ့ပုံသက်စီကောင်းပြခဲ့တဲ့တွင်ပြမှုလမ်းကြောင်းမှုကြောင့်တာဖြစ်ကြောင့်ကျွန်မသက်စီခံလို့ပါရရှင်ဒီတွက်နဲ့မိမိကိုချင်းစီမချူတင်ကြောင့်ကျွန်မပြောကြလို့ပါရတယ်။တစ္ဆက်ထဲမှာပဲကျွန်မရဲ့ဘဝမှာယေရှုတင်ကုန်ပြုရမယ့်မိခင်တယောက်ရှိပါသေးတယ်။အဲ့ဒီသူကတော့ကျွန်မရဲ့ဝိညာဉ်အဖော်ဖြစ်တဲ့ဝိညာဉ်ရရဲ့ပတ်သက်ပြီးကျွန်မကိုအမြဲတမ်းခေါ်အပ်ပြီးလာတဲ့အနေကျွန်မရဲ့အရှောင်းမင်းဖြစ်ပါမယ်။ဖျားရှင်ရဲ့အမှုတော်များမှာပါဝင်နေကြတဲ့ဆရာကြီး၊ဆရာမကြီး၊ကျွန်မတို့အသင်းမှာအသင်းတော်မှာရှိတဲ့ဆရာကြီး၊ဆရာမကြီးအားလုံးပါ။ကျွန်မတို့ရဲ့ဝိညာဉ်ရေးရာမိခင်ဖခင်များဖြစ်ပါရရှင်။ဒီဆရာကြီး၊ဆရာမကြီးအဖြစ်ကျွန်မတို့ရဲ့အသက်တော်မှာဝိညာဉ်ရေးရာအားကြီးခိုင်ခိုင်စေဖို့ကြားရတဲ့နှုတ်ကပတ်တမန်တော်ကြီးစားရတဲ့ဝိညာဉ်ခွန်အစာရင်အဖြစ်ကျမတို့အသက်တော်မှာဘုရားသခင်ပေးတဲ့ဒီကောင်းချီးမင်္ဂလာတွေဖြစ်တဲ့ဝိညာဉ်ဆရာဆရာမတွေအတွက်ဝိညာဉ်ဆရာဆရာမတွေကိုလည်းအထူးပဲကျေးဇူးတင်ရှိပါကြောင်းဒီကနေ့မိခင်များလေးမှာကျမဂုဏ်ပြုပြောကြားလိုပါတယ်ကျမအတွက်ကတော့ဖြစ်ဘုရားသခင်ကဒီလောကမှာညီမအဖြစ်အထူးစပယ်ရှယ်အရှောင်းလူမိမိရဲ့ဖိုက်ထဲမှာထည့်ပြီးတော့မှဒီလောကမှာညီမဖြစ်ဖန်ဆင်းပေးခဲ့တာဟာကျမအတွက်ဘုရားသခင်ပေးတဲ့အထူးလက်ဆောင်လို့ကျမသက်သက်ခံလို့ပါတယ်။တခါကလေးကျမတို့ဘဝမှာသူများတွေရှိမှခွင့်ဟောက်ခံလို့ခွင့်ဟောက်ပြောပြလို့မရဘူး။အကြောင်းများတွေရှိတတ်ပါရဲ့။ကျမဘဝမှာလည်းရှိတဲ့အခါမှာကြုံရတဲ့အခါမှာကျမအရှောင်နဲ့အယောက်သားရှင်းပြရတယ်။တကယ်မှာတော့ကျမရဲ့နှလုံးသားကြည်ကိုယ်ဆောင်ထိခိုက်ခံစားရတဲ့နေ့လေးတည်းရဲ့ကျမရဲ့ဘဝမှာရောက်ရှိလို့ရခဲ့ပါလေ။ကျမလူမမျော်လင့်မထားတဲ့အရာကိုကျမတစ်ခါမှမခံစားဘူးလေ။နာကျင်မှုများဆောင်နေသူကျမဘာနဲ့ဆိုတာခံစားခဲ့ရပါလေ။အဲ့ဒီချိန်လုံးကအရှောင်ကကျမကိုနှစ်သိမ့်ပေးခဲ့တဲ့ခွန်အားပေးစကားရင်းဟာဒီကနေ့တက်တာမှာဝိညာဉ်ရေးရနဲ့ပတ်သက်ပြီးဖျားရှင်နဲ့ကျမတို့ပုံမှန်ထားရှိတဲ့ပြတာနဲ့ကျမတို့ကိုပဲ့လို့ကျမတို့ကိုပဲ့လို့အသက်ရှင်စေချင်တယ်ဆိုတာကိုကျမကွက်ကွက်ပြုပြီးကြည့်မြင်နားလည်ခဲ့ရပါလေ။အဲ့ဒီခွန်အားပေးစကားလေးကိုလည်းဒီကနေ့ဒီမှာရှိတဲ့မိဘကြီးကိုပေါ့မမများအားလုံးကိုတစ်စိတ်ပြန်နဲ့ပြီးပြောပြတဲ့ခံခွန်အားပေးလိုပါလေ။အဲ့ဒီချိန်မှာကျမကကျမကိုဆုတောင်းပေးတယ်။ဆုတောင်းပေးပြီး
ြစ်ဖြစ်တယ်။ကိုတော့အတွက်သာဖြစ်တယ်တဲ့။သခင်ယေရှုလောကသားတွေကိုမြင်တယ်လို့မြင်တယ်။သခင်ယေရှုလောကသားတွေကိုချစ်တယ်လို့ချစ်တတ်ဖို့။သခင်ယေရှုလောကသားတွေကိုခွင့်လွတ်တယ်လို့ခွင့်လွတ်တတ်ဖို့။ဘုရားသခင်စီမံဆုတောင်းလိုက်ပါမသားဖြစ်ရောမိခင်များဖြစ်ဖန်ဆင်းတာဟာကိုရောမှာကိုရောစီမှာကျမတို့အတွက်ချီးမြှင့်တဲ့အကြံစီရှိလို့ဖြစ်တယ်လို့ကျမယုံကြည်ပါတယ်။ယောက်ျားတွေနဲ့မတူအောင်မိမကိုဖန်ဆင်းတာအကြောင်းနဲ့ပတ်သက်တော့ဖြစ်နေမှာမဟုတ်ပါဘူး။လူယောက်ျားအရာကိုဖန်ဆင်းပြီးအရာဟာအခေါ်လူတဲ့လူအနေရာကိုဖျားသခင်နေတဲ့အခါမှာနောက်ထပ်သူနောက်ထပ်လူယောက်ျားတယောက်ကိုမဖန်ဆင်းမဲနဲ့လူမိမဆိုတာကိုယောက်ျားတွေနဲ့မတူအောင်ဖန်ဆင်းတာလို့ကဖျားသခင်ရဲ့အကြံစီဖြစ်ကြောင်းတွေ့မြင်ရပါတယ်။ပြီးတော့အာရာနဲ့ဧဝရဲ့ဖြစ်ကြောင်းလူမိမအေဝါကိုတာမွေးရတဲ့ဒုက္ခဝေဒနာခံစားစေခြင်းဖြင့်မိမတွေကိုမိခင်နေရာဖျားသခင်ပို့ဆောင်ခဲ့တယ်။မိခင်ဆိုတဲ့အမျိုးဟာမိမိရဲ့သားသမီးတွေကိုကိုယ့်ရဲ့အသွေးအသားဝမ်းပိုက်ထွေးမှာကိုလဆယ်လရွယ်ပြီးမွေးရတာကိုမိခင်တွေရဲ့သားသမီးပေါ်ထားတဲ့မေတ္တာဟာဖခင်နေနဲ့တော့ဒီနိုင်ဘူးလို့ရှင်ကိုယ့်ရဲ့တာပီးတဲ့အတွက်ဆိုရင်အားနဲ့လည်းလူထင်ရတဲ့ကျမတို့မိခင်တွေဟာဖခင်တွေထက်တော့ရဲရင်လာနိုင်ကြတယ်။အာသာနီတွေဖြစ်လာကြတယ်။စာဆွေရှိတဲ့မိခင်ဆိုတာတာပီးတွေရဲ့အနာဂတ်အတွက်မြင်စရာကြားစရာဖြစ်တယ်လို့တာပီးတွေနေထိုင်မကောင်းတဲ့အခါမှာလည်းတာပီးတွေရဲ့ပမာတော်ကြီးလည်းမိခင်ဖြစ်တယ်။ပြီးတဲ့အခါမှာမိဖခင်ရဲ့တာပီးတွေကြောင့်အစင်မကြီးရာရှိလာခဲ့ရင်လည်းဇာတာနေရှိနေလို့ပြီးတော့ပြေလည်အောင်ပြီးနိုင်ပြီးရတယ်ကျမတို့မိခင်တွေပဲဖြစ်ပါတယ်။ဒါကြောင့်မိခင်တွေရဲ့အရေးချင်းကုန်ပုတ်တွေကိုခွဲလိုက်တင်ကြနေမယ်ဆိုရင်ကုန်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်ကျမတို့ကိုဒီကနေ့ဒီလိုမိခင်ပြောက်ရဲ့ဘဝရောက်ရှိအောင်မိမသားတူအဖြစ်ဘုရားသခင်ကကျမတို့တို့ကိုထူးခြားစွာစံကျယ်စွာဖန်ဆင်းထားပေးတဲ့မိမသားတယောက်မိခင်တယောက်ရဲ့ဘဝကိုကျမတို့တောင်းပန်ထားပြီးတော့မှ
พยาธิคิงอรุโรชิเนพยาธิคิงปิสิงเนพยาธิคิงเยสกาโกนาคันไลชอบเดมีคิงกองยาผิดผิดในกุญญาด้วยจมัสสุโกกาตองนี้เนจมัยเยเปนิตติคาจิงจมัยนี้ก็ชมไปแล้วสิ